ဒါကစူပါဂိတ်မက်ဆီဖြစ်တယ်စူပါဂိတ်ကကြတော့အတားအယူဆုံးဖြစ်ပြီးတော့လေခြေတော်တူလေအကျွမ်းမိုက်ဒီတက်စီပြည်တယ်ပြီးတော့ဒီနေ့တစ်စီကနေ့နောက်တစ်ပြီးဆိုရတယ်အတားရချောက်တူရလို့လုံးဝမရှိတော့ပဲလေအမျိုးထွာလဲကောင်းတယ်ပြီးတော့ပြီးဆက်လို့အထင်ကြီးပဲဒါလေးကိုမမရတဲ့ဆိုလို့ရှိရင်ဖြူတီစီတီနဲ့ဖြူတီတိုင်ကိုမဝယ်ရတယ်အနိမ့်တည်တယ်လားဒါဆိုရင်ဒါလေးနဲ့ပြည့်ချက်ဟ